ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ချစ်စနီလေးရဲ့မွေးနေ့လေးမှာတန်မိုးကြီးလက်ဆောင်လေးတစ်ခုပေးလိုက်တယ်နေတိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်နေတိုးဆိုတာနဲ့ပရိသတ်တွေချစ်ရတဲ့နိုင်ငံကျော်မင်းသားကြီးတယောက်ပေါ့နော်အကယ်ဒမီဆုတွေနဲ့သူ့ရဲ့ရုပ်ရှင်ကားတိုင်းကအောင်မြင်မှုတွေများစွာရရှိခဲ့တာလေးဖြစ်ပါတယ်လူကြီးလူငယ်မွေးချစ်နေရတဲ့နိုင်ငံကျော်တယောက်ပေါ့ခင်ဗျာသူကတော့အခုဆိုရင်ပျော်ချွင်စရာအိမ်တော်ကြီးလေးကိုပိုင်ဆိုင်ထားခဲ့တာပေါ့နော်နိုင်ငံရေးအခြေအနေတွေကြောင့်သူ့ရဲ့လက်ထက်ပွဲဟာအကြီးအကျယ်ဆုံးမဟုတ်ပေမဲ့လူမှုကွန်ရက်မှာတော့နာမည်ကြီးခဲ့တာပေါ့ဝေဖန်မှုတွေကြုံတွေ့ခဲ့ရတာဖြစ်ပြီးချစ်တဲ့ပရိသတ်တွေကလည်းရှိနေသေးတာပေါ့နော်အိမ်အောင်ကြပြီးကလေးကပရိသတ်တွေရှိကနေပြက်ကွယ်ခဲ့တာပေါ့အခုမှတော့သူတို့မိသားစုအလူပုံရိပ်လေးတွေကိုတင်လာခဲ့တာပါနေတိုးကိုချစ်တဲ့ပရိသတ်တွေလည်းဝေးကွာနေတာကြပြီးဖြစ်တဲ့နေတိုးတို့ဇနီးမောင်နှံရဲ့အလူပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်ပါတယ်နော်